မင်းဘူးစကူးမြို့နယ်အိုင်မ10ကပေးနေတဲ့ရေမရတာကြောင့်ပွဲပြုံမြို့နယ်အတွင်းကလဲအေက3,800ကျော်ထွန်ရက်ဆိုင်ပြိုးမှုအခက်ခဲတွေ့ကြုံနေရပါတယ်ဦးစော်ဖေကပေးပို့ထားတာပါ။ပွင့်ညူမြို့နယ်တဲကကလဟောင်းမြောင်းလက်တံကိုမိခိုအားထားနေရတဲ့လေတွေပါရေကိုဝဝလင်လင်တောက်သုံးဝင်မရတာနှစ်ပေါင်း20ကျော်သွားပြီလေဖြစ်ပါတယ်ဒေသခံတောင်သူတွေကထွန်ရက်ဆိုင်ပြိုးချိန်ရောက်နေပြီဖြစ်တာကြောင့်ရေကိုအပူတပြင်းလိုအပ်နေတာပါကျွန်တော်ဒီမြောင်းရဲ့နာမည်ကကျွန်တော်ကလဟောင်းတောမြောင်းလို့ခေါ်ပါတယ်။ဒီမြောင်းရဲ့ပေးကကျွန်တော်ကတော့အကောင်းဆုံးမသိပါဘူးခင်ဗျာ။ဒီမြောင်းကျွန်တော်တို့ရေမတော်ရဲ့ပင်းရင်းမြစ်ကတော့အထက်မှာဟာပြုံဘိုးတွေများတယ်။ပြုံဘိုးကများတဲ့အထက်မှာငရေအားလည်းကြီးတယ်။ပြီးတော့လည်းကျွန်တော်တို့မြေကြီးကျမ်းပြင်တက်ညှုတ်ထားပါတယ်ခင်ဗျာ။အဲ့အတွက်ဟာအကြောင်းကျွန်တော်တို့ဒီအောင်ကလုံးဝရေကိုအဲ့ပြုံတွေမတားနဲ့လုံးဝရေမလာပါဘူး။အဲ့အတွက်ကိုကျွန်တော်တို့အထက်နိုင်ငံတော်သမ္မတကြီးတို့လက်ဆက်ဝင်ကြီးတို့အဲ့ဒါကိုကျွန်တော်တို့ကိုဒီညောင်းကိုရေရစီအတွက်ကိုဘလို့ပြုတ်ပြီးပြေးမလဲလို့ကျွန်တော်ကအဲ့အတွက်ကိုကျွန်တော်အခုလို့တောင်းလမနေအများအတွက်ကျွန်တော်ကချုံပြောတာပါခင်ဗျာတော်တမတားကြီးနဲ့လက်ဆက်ဝင်ကြီးလက်ခွေးနေအမြင်ကြီးလိုက်ပါလက်ခွေးတွေကိုအမြင်ကြီးလိုက်ပါနှစ်ပေါင်း20ကျော်ကြာခဲ့ပါရေရလုံးဝမရရှိခဲ့ပါဘူးကျွန်တော်ရေသာလိုချင်တယ်ကျွန်တော်ငွေလည်းမလိုချင်ဘူးဘယ်ဆိုင်ပြောင်းဘယ်ဌာနမှာကျွန်တော်လောက်ကင်ပေးတာမရှိခဲ့ပါဘူးလဲဆိုရလဲခုချင်းကစိုက်ပြိုးချင်းရောက်နေပါပြီဒီတော့ကျွန်တော်ပြင်ပြပါတယ်ဒေသခံတွေကဆယ်မြောင်းရေကိုပဲအားထားနေရတာဖြစ်တာကြောင့်ရေစည်းရေလာမကောင်းတဲ့ကလဟောင်းမြောင်းကိုအကြီးစားပြင်ဆင်မှုတွေပြုလုပ်ပေးဖို့မျှော်လင့်နေကြတာပါဒီကလည်းနေမီကလည်းဒီပြင်စမ်းရေမရတဲ့အတွက်ကဒီမြောင်းရေလေးပဲစဘာတတိကိုပဲအားကိုးပြီးတော့လှုပ်ရှားတဲ့အတွက်ကဒီမှာအမတန်မှလိုအပ်တဲ့အတွက်ပူပေါင်းပြီးတော့သက်ဆိုင်ရာတွေနဲ့ပူပေါင်းပြီးတော့တို့တို့ပြုံပိတ်ပြီးတော့လှုပ်ဆောင်ခဲ့ရတာဖြစ်တယ်နောက်တစ်ခုကဒီအေးမြောင်းဟာတခြားဒေသတွေမှာဆိုရင်ဧက4,500လေးတောင်မှအကြီးအကျယ်ပြင်ဆင်မှုတွေလုပ်ပေးပါတယ်ကျုပ်တို့ဒီကလဟောင်းအုပ်စုနဲ့နဘဲကုန်းအုပ်စုတွေမှာဧက3,000ကျော်ရှိပါတယ်အဲ့ဒါကိုကျုပ်တို့ဒီမြောင်းကိုအကြီးစားပြင်ဆင်မှုအပိုင်းနိုင်ငံတော်ကနေတဆင့်ပံပိုးပြီးတော့ကျွန်တော်တို့ပြင်ဆင်ပြီးတော့ဒီဖို့မြောင်းပြန်လဲပြီးတော့အကြီးစားပြင်ဆင်ပေးပါရတင်ပြခြင်းပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်လို့ကလဟောင်းရေပြူတွင်ရွာတိကျွာတွေကတောင်သူတွေစုပေါင်းပြီးသက်ဆိုင်ရာဆယ်မြောင်းဌာနကိုတင်ပြခဲ့ပြီမယ်လေဘာမှဆောင်ရွက်ပေးတာမရှိဘူးလို့ဆိုပါရယ်ခင်ဗျာကျွန်တော်ဇော်ဖေပါ